ရေစကြုံရေလက်ကျုံဒေတာတိုက်ပွဲမှာရေလက်ကျုံတပ်ပေါင်းစုတက်ဆိတ်မှုပြည်သူရဲဘော်ချမ်းကြီးကြဆုံးခဲ့ပါတယ်။မကွေးတိုင်းရေစကြုံမြို့နယ်ရေလက်ကျုံဒေတာလက်ခုပ်ရွာအနီးမေလ23ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာရေလက်ကျုံဒေတာပြည်သူကာကွယ်ရေးတပ်ပေါင်းစုတက်ရင်ရဲ့တက်ဆိတ်မှုဖြစ်တဲ့ပြည်သူရဲဘော်ချမ်းကြီးခေါ်အေဂျန်ဖြူကြဆုံးခဲ့တယ်လို့ဒေတာကာကွယ်ရေးတပ်ဖွဲ့ဝင်တွေကသတင်းထုတ်ပြန်ပါတယ်။ကြဆုံးခဲ့တဲ့ရဲဘော်ချမ်းကြီးဟာရှိလေကျုံဒေသပြည်သူ့ကာကွယ်ရေးတပ်ပေါင်းစုတပ်ရင်းရဲ့တက်ဆိတ်မှုဖြစ်သလိုမိခင်တပ်ဖွဲ့ဘီလုံးပြောက်ကြားတပ်ကဖြစ်တယ်လို့ဆိုပါတယ်။ရှိလေကျုံဒေသရှိပြည်သူ့အသက်အိုးအိမ်စီးစင်ကိုမိရှုဖျက်ဆီးတပ်ဖြတ်နေသောမအားလာကျင်းစိုးရဲ့နောက်လိုက်ခွေးတတိုက်ကိုပြည်သူ့ကာကွယ်ရေးရဲဘော်ပေးသားစွာရှေ့တန်းမှရဲရဲတောက်တိုက်ပွဲဝင်ရင်ခွေးတတိုက်နဲ့ထိတ်တန့်သုံးပွင့်စာဝင်းရံတိုက်ခိုက်ခံရချိန်မှာမတူညီတဲ့လက်နက်တွေကြောင့်ပြည်သူ့အတွက်ဘေးဆက်လိုက်ရတဲ့ရဲဘော်ချမ်းကြီးတက်ဆိတ်မှုရေလေကျုံဒေတာပြည်သူ့ကာကွယ်ရေးတပ်ပေါင်းစုတရင်အားရဲဘော်အားလုံးနဲ့အတူအလေးပြုနေပါတယ်ရဲဘော်ကောင်းရတုဂတိလာပါသည်ရဲဘော်ချမ်းကြီး Rest in Peace ပါလို့ရေလေကျုံကာကွယ်ရေးတပ်ပေါင်းစုတရင်ကဖော်ပြပါတယ်ရေလေကျုံမြို့နယ်နဲ့ရောင်မြို့နယ်အဆက်ရေလေကျုံဒေတာကခြေရွာတွေထဲရွာစဉ်ပတ်ငွေတောင်းကျမ်းနေတဲ့ချမ်းဖက်ဆဲအုပ်စုနဲ့ဒေတာကာကွယ်ရေးမဟာမိတ်တပ်ပေါင်းစုတွေအကြားမေလ12ရက်နေ့ညနေပိုင်းကရှိလေကျုံဒေတာပြီးဆက်ကုန်းရွာနဲ့လေခုတ်ရွာကြားမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်အုပ်စုဘက်က20ကျော်သေတယ်လို့ဆိုပါတယ်တိုက်ပွဲမှာအထိနာအသေးများတဲ့အချမ်းဖက်စစ်အုပ်စုဟာလက်ခုတ်ကုန်းရွာတွေဝင်ပြေးသွားပြီးနောက်တနေ့မနက်ပိုင်းရွာကိုမိရှုဖျက်ဆီးဖို့ကြိုးစားရမှာဒေတာကာကွယ်တပ်ဖွဲ့တွေကမိငိမ့်တပ်ဖို့ကြိုးစားရင်းရဲဘော်ချမ်းကြီးတယောက်တနက်မှန်ကြဆုံးခဲ့တာလို့ဆိုပါတယ်အချမ်းဖက်စစ်အုပ်စုဟာအေပီလာဂုံကလေးကစကိုင်းတိုင်းမြောင်မြုံနယ်နဲ့အကွေးတိုင်းရေစကြုံမြို့နယ်ရေလေကျုံဒေသခြေရွာတွေထဲရွာစဉ်ပတ်ငွေတောင်းကျန်းကလူသက်၊လူရက်ဖောက်ထွင်းခိုးယူနေအိမ်မီးရှို့ဖမ်းဆီးငွေညစ်တာတွေကျွလွနေတယ်လို့ဒေသခံတွေကပြောပါတယ်။အကျန်းဖတ်ဆဲအုပ်စုဟာမေလ9ရက်ကနေ12ရက်အတွင်းရေလေကျုံဒေသကရွာတွေထဲဝင်းငွေလူရက်ဖောက်ထွင်းခိုးယူခဲ့ပြီးရွှေလန်ရွာ၊တာကောင်ရွာ၊ဖြုံဖူးရွာ၊မိပရားရွာ၊မဲကုန်းရွာ၊ဘိုးကုန်းရွာကျွဲကုံရွာဆက်တင်ညင်ရွာနတီရော်ရွာမြေဆွမ်းရွာစတဲ့ကြေးရွာဆဲရွာကနေအိမ်63လုံးကိုမိရှို့ဖျက်ဆီးသွားတယ်လို့ရီလေကျုံဒေတာဖီနစ်ပျောက်ကြားတက်ခွဲကထုတ်ပြန်ထားပါတယ်အကျန်းဖတ်ဆဲအုပ်စုဟာလက်ရှိအချိန်ထိရီလေကျုံဒေတာရွာတွေထဲဝင်းငွေတောင်းကျန်းဒူးရခိုးယူမိရှို့ဖျက်ဆီးနေစေဖြစ်ပြီးဆဲအုပ်စုတောင်းကျန်းနေလို့ထောင်တောင်းချီတဲ့ဒေတာကံပြည်သူတွေထွက်ပြေးနေကြရပါတယ်အကျန်းဖတ်ဆဲအုပ်စုဟာပြီးခဲ့တဲ့တလကျော်ကလည်းရေလေကျုံဒေသရွာတွေထဲဝင်းငွေလူရက်ဖောက်ထင်းခိုးယူကနေအိမ်တွေကိုမိရှို့ဖျက်ဆီးတောင်းကျန်းခဲ့ပါသေးတယ်။ပြည်သူများရဲ့အသက်အိုးအိမ်စီးစင်အတွက်အချမ်းဖက်ဆဲအုပ်စုကိုရွရွချွန်ချွန်တွန်းလှန်တိုက်ခိုက်ရင်းရေလေကျုံဒေသတိုက်ပွဲမှာကြာဆုံးခဲ့ရရှာတဲ့ပြည်သူရဲဘော်ချမ်းကြီးခေါ်အေဂျန်ဖြူကောင်းရတုဂရီလာပါသေးကြောင်းကျွန်တော်တို့ Sport PDF မြန်မာ Channel ကနေအလေးနီပြုလိုက်ပါတယ်။ဒီသတင်းကိုမန္တလေး Free Press Page ကနေတဆင့်ပြန်လည်ဖော်ပြလိုက်တာဖြစ်ပါတယ်ခင်ဗျာ။